Hello, Mingrava. ကျွန်တော်ချန်နယ်ကနေပြန်လဲကျဆိုပါတယ်ကျွန်တော်ဒီနေ့တချင်းတွေကိုတီးပဲတော့မဟုတ်ပါဘူးဒီနေ့ကိုကာပိုကေပိုနော်ကေပိုသုံးတဲ့ပုံစံမတီးတဲ့သူတွေအတွက်ကျွန်တော်ကေပိုသုံးနေလေးတီးတဲ့လောက်လေးညှောက်ဝဲသွားချင်ပါတယ်ခုကျွန်တော်ကေပိုသုံးတဲ့ခါမှာကျွန်တော်တချို့ခီးတွေကနေ့ရတဲ့နေ့ခက်တဲ့နေ့ရှိနေတဲ့ရှုပ်တဲ့နေ့တွေပေါ့နော်အဲတော်တော်များဖြစ်ဒီ ဆက်ခီးတွေရှပ်ခီးတွေကနည်းနည်းရှုပ်တာပေါ့ဥပမာ C မိုးပဲ C sharp ဆိုရင်တော့ဒီဒါတချို့ဆာတီးတဲ့သူတွေဆိုရင်လည်းဘယ်လိုဖြစ်လဲနည်းနည်း confused ဖြစ်တယ်တော့เนาะအဲဆိုကျွန်တော်တို့ဒီကေဘိုဘယ်လိုသုံးမလဲဆိုတော့ခုကျွန်တော်တို့ဒီခီးနဲ့တီးတဲ့တချင်းတစ်ပုတ်ကိုကျွန်တော်ကစီခီးနဲ့တီးတဲ့ချင်းတယ်ဆိုရင်ကျွန်တော်ကအဒီမှာဒီကိုဒီခီးနဲ့တည်းဒီဒီဒီရောက်ကမှာတခါတဲ့ကေဘိုပေ
ဟိုဒီလက်ညှိုးလိုက်တယ်တကူလုံးပေးလိုက်တာဖြစ်တယ်ညလဲညတကယ်ဟိုဒီခီးပေါ့နော်စီခီးပုံစံပါပဲနော်ဒီလိုပုံစံပါပဲဒီနာဒီနာမှာသူကပိတ်ထားတာဆိုတော့နော်ဒီအစားကျွန်တော်လက်ညှိုးသုံးလိုက်တာဖြစ်တယ်နော်ဆိုတော့ကွာဒီဟီးကိုစီခီးပုံစံဒီချင်တယ်ဆိုရင်ဒီမှာကျွန်တော်တို့ကဒီကိုကျွန်တော်တို့ကဒီကေပိုနဲ့ပေးရမှာဖြစ်ပါတယ်ဒီလိုပေါ့နော်ဆိုတော့ကျွန်တော်ရှိခီးစီခီးနေတယ်ပြီ
Excuse me. You hear him, man. Excuse me, you hear him, man. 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 You hear him, Nakumyao di Kuri, Chero, Nere Niani, Nakumyao, no, Tabalo Hore, while Bowers, so in general, the Nere Quan in the Taquilio Shila woman, no, Ma, the his in the hour, natural pedalo, the sharp Hamo, E flesh, no, Ma, Majora, Diani, the Hiani, E his in Ma, the Ne, no, flesh, you know, the Flesh when you are divorced, a name to our honor, flesh when the bow when name our bow down wall, a town web honor. So, Umagoria, a he would draw the truly art, you know, Melancy here, Dilo met Mary, caught the sheer one, Umach, you know, a he's not seen it, Dilo meow last or Dilo, I mean, to a debate, debate with the Di babi utara kan ni loh, le thale bongsan dia asim biru, dia asim biru, uma ekis ni prima. Lupa nama no, sorry. Di key position ni dia mesti lupa nama. So yang mana di mana di, tu pertama gua macam ni, di kau jangan thale apa barai. Di kau lima macam tu kau open mesin jenar. Sihinero tilo ya, ame takat deh mana dia as le asin biru, solo cina tu, eh kiu cina jihi bosan deh, piang tilo ya, jihi bosan deh cina tu, eh kiu mana tu, kiu mana kau deh macam position minyushi lah, ianya cina piang bi babi, aye dengan zaria, nanti eh dia le eh, yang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  le eh, So music ni, so jenama ni mah. Jenama, eh kiu jibun sana jenama cang di jene. So lor jenama lah, eh kiu bass ni mana? Tengah. Di, tengah. Tengah sini elok juga eh kiu. Mere di kau ni, tahan tu lah mana? Tu lah so lor ni mah. So aku jikiu, jikiu bass, jikiu bun sana di mesin, jikiu bass lu bun sana jenama di mesin ni mah jenama. Di base macam tu, jihi pun sangat tinggi, no. So lo, kalau jihi ni sebenarnya tu G D C C D D H D paru. Rasanya macam tu C D kawan di mana. So lo macam tu C E D D C D de kau ye D nali bawa, no. So lo apa bu pelayan apa barai, di mana. So ini macam tu, eh hiu jihi pun sangat tinggi, no. Belum ramah, no. So, jenaruh,
ဟိုဒီဘုံဆန်တွေက B flat တော့ဘာတော့မှာတီးလို့ရတယ် B flat B flat ဆွန်တော့ဒါပြရအောင်ဒီကောင်က B ပေါ့နော် B flat ဆွန်မှာ A sharp ပေါ့ B flat နဲ့ A sharp နဲ့တူပဲဒီကတင်ခါစားတွေကကျွန်တော်ပြပြဖြစ်ပါတယ် B flat A ထက် B flat ဆိုတာ A ထက်တောင်ဝက်မြင့်တယ် B ထက်တောင်ဝက်နေတယ်ဆိုတော့ကျွန်တော်ဒီကြတော့ခဏကျွန်တော် A ဒီမှာတီးပြနော်ဆိုတော့ B flat ဆိုတော့အဲ့ထက်တောင်ဝက်မြင့်တယ်ဆိုတော့ဒီမှာကျွန်တော်နော်ဒီမှာနည်းနည်းကျွန်တော်သွေးဘေးဆိုက်ဒီမှာတကုတ်ရွှေ့မှာပေါ့နော်ဆက်ကောဒီလူတီးရမှာကျွန်တော် C ရ C တီးရဆိုရင်ဒီလူတီးရမှာဆိုတော့ဒီ C ရဒီလက်ညှိုးရကရက်လေးမှာကရက်လေးပါမှာကျွန်တော်ကဒီ capo လေးကိုကျွန်တော်ပြထားပါပါတယ်နော်ဆိုတော့ဒီကောင်က B flat down ဟို A sharp ပေါ့နော် B flat down ဟို A sharpကွာတချို့ခီးတွေကကျွန်တော်တို့ဒီ C ခီးနဲ့ပဲ мян တီးလို့ရအောင်เนาะတီးလို့ရတယ်ဆိုမဲ့လက်ကွတ်ထားတဲ့အနေထားတွေက neck ခက်တာပေါ့เนาะကွာတီးရမှာနဲ့ချင်းချင်းလေးဖြစ်သွားတော့တီးရတာမလွတ်လပ်တော့เนาะဆိုတော့ခုကျွန်တော်တို့အာတချို့ဒီ A ခီးကိုကျွန်တော်တို့ E ခီးပုံစံနဲ့လည်းတီးလို့ရတယ်ပေါ့เนาะဆိုတော့ A ခီးဆိုတော့ဒီမှာဆိုတော့ကျွန်တော်ဒီလက်ညှိုးအစားကျွန်တော်ဘာကိုပေးလိုက်မယ်เนาะဒီမှာဒီကျွန်တော်လက်ညှိုးနဲ့ဖြည့်ထားတဲ့နေရာအကုန်လုံးကျွန်တော်ဘာပေးလိုက်မယ်ဆိုရင်ကျွန်တော် E key ဆိုတော့เนาะဆိုတော့ဘာဆိုတော့တခြားဘာရှိသေးလဲဆိုရင်ခြားကဆိုနာပြောတယ်လို့ကျွန်တော် EQ ကျွန်တော်ခုန C key နဲ့ဘယ်လိုတီးရမလဲဆိုတော့ကျွန်တော်ကြပြီးဖြစ်တယ်နော် C key EQ C key နဲ့ဆိုတော့ဒီလိုပုံသားပေါ့ဒီပုံသားပါနော်ဆိုတော့ကျွန်တော် EQ ကို D key ပုံစံနဲ့တီးချင်တယ်နော်ဆိုရင်ကျွန်တော်တို့ကဒီ key အတွင်း position အတူတူပဲ D key ဆိုတော့ကျွန်တော်ကဒီကျွန်တော်နှိပ်ထားတဲ့ကွက်ရဲ့ဒုတိယမြောက်မှာကျွန်တော်ဘာပိတ်ထားရမှာဖြစ်ပါတယ်နော်ဒီမှာဒါဆိုကျွန်တော် D key နဲ့တီးတာသွားရှိသေးတယ်ဆိုကြ A key ပုံစံနဲ့ဘယ်လိုတီးရမလဲဥပမာ A key ပုံစံကျွန်တော်က A key က A key ကိုတီးတဲ့ပုံစံပိုအဆင်ပြေတယ်ပေါ့နော် A key လို့တီးရမယ်ဆိုရင်ဒီလိုပါပေါ့ဆိုတော့ကျွန်တော်ကဒီ C D key နဲ့တီးရဆိုပါဆို D key နဲ့တီးတဲ့တချင်ကိုကျွန်တော်က A key နဲ့ D တီးချင်တယ် A key နဲ့အဆင်ပြေတယ်ဆိုပါဆိုဒီကဒီမှာနော်ဆိုတော့ဒီလက်ညှိုးလေးကိုကျွန်တော်လက်ညှိုးအစားကျွန်တော်ကဒီပါဒီကဲပိုကိုကျွန်တော်ပြလိုက်မယ်နော်ဆိုတော့ဒီမှာကျွန်တော် D key ကို A key ပုံစံနဲ့တီးတာနော်ကွာအမြမျိုးမျိုးမျိုးဟိုဘယ်လိုပြောအောင်လဲဟိုကြောင်းလောက်ရတယ်ပေါ့နော်နောက်ဆုံးကျွန်တော်လွေအောင်ပြောရမယ်ဆိုရင်ဒီမှာကျွန်တော်တို့အာဒီခွန်းနဲ့ကျွန်တော်ဟိုဘယ်လိုပြောမလဲစဉ်းစားလောက်ရတယ်ပေါ့ဥပမာ C key ဆိုရင်သူကဒီလက်ကလေးရဲ့ဒီနောက်ကိုချစ်လိုက်ဆိုရင်သူကတောင်ဝက်ပေါ့နော်ဒီမှာသူကပိတ်ထားတယ်ဆိုရင်ဥပမာကျွန်တော် C key key တစ်ခုကိုကျွန်တော် C key နဲ့တီးချင်တယ်ဆိုရင်သူကဒီလက်ညှိုးနဲ့ဖြည့်ထားတဲ့ဒီကရဲ့ဘားမှာကျွန်တော်ပိတ်ထားမယ်ဖြစ်ပါတယ်နော်ဟိုပါဒီအစားပေါ့ဒီဘားအစားကျွန်တော်ကဒီကေဘိုတုံးရမှာဖြစ်တယ်ဥပမာကျွန်တော်ဒီခီးဆိုပါဆိုဒီခီးကဒီလိုနော်ဆိုတော့ဒီရဲ့ဒေါ်ကဒီမှာဆိုတော့ဒေါ်ရဲ့ကရဲ့ဘားမှာကျွန်တော်ပိတ်ရမှာဖြစ်ပါတယ်ဥပမာဒီခီးဆိုရင်ပုံစံတကယ်တရားပုံစံဒီလိုပုံစံပေါ့ဆိုတော့ဆိုဒီစီကျွန်တော်ဆနာပြောတော့ဒီစီရဲ့ဒီလက်ညှိုးနေရာမှာကျွန်တော်ဒီညနေရရဲ့ဒီနာကရလေးဘာမှကျွန်တော်ပေးရမှာဖြစ်ပါတယ်နော်စဉ်းစားလို့လို့အောင်ပေါ့ G key ဆိုရင်ကျွန်တော် G key ဆိုရင်ဒီမှာပေးပေါ့နော်ဒီနောက်ကျွန်တော်တို့ capo လို့မှတ်ထားလိုက်မယ်အဲ capo လို့ကျွန်တော်တို့စဉ်းစားရမယ်နော်ဒီ capo လို့ကျွန်တော်မှတ်ထားရမယ်ဆိုရင်ကျွန်တော်ဆိုတော့ဒီ base ရဲ့တခွတ်မြောက်နှစ်ခွတ်မြောက်သုံးခွတ်မြောက်မှာကျွန်တော်ကောက်ဖို့ပေးရမယ်ဆိုတော့ကျွန်တော်တည်ရပေါ့နော်ဒီတုံးခွင့်မြောင်းเนาะဆိုရင်ကျွန်တော် B ကို G key ပုံစံနဲ့တီးချင်တယ်ဆိုရင်ဆိုတော့ဒီတုံးနေရာမှာကျွန်တော်တို့ကောက်ပေးလိုက်ဟမ်ဆိုရင်ကျွန်တော်ဒီ B key ကိုကျွန်တော် G key ပုံစံနဲ့တီးတာအဲ့လိုကျွန်တော်ကဒီဘက်ကွက်နဲ့ကျွန်တော်စဉ်းစားလို့ရတယ်ပေါ့ဒီဘက်ကွက်ကိုကျွန်တော်ကြည့်ပြီးမှကျွန်တော်ခမန်းလို့ရတယ် ပေါ့เนาะအ G ဆိုရင် F sorry D key ဆိုရင်
ကွာတကယ်ဆိုကျွန်တော်ဒီဘက်မှာဘာရှိသေးလဲဆိုတော့တကယ်ဆိုကိုကဒီလူမျိုးတီးရမှာဆိုတော့ဒီကောင်ကျွန်တော်အာဒီနောက်ကျွန်တော်လင်ညိုးလိုသဘောထားလိုက်မယ်နော်ဤခီဆိုတော့ကျွန်တော်ဒီလင်ညိုးရဲ့တစ်ဖက်လင်ညိုးရဲ့ကရက်ကွက်မှာကောက်ကွက်ကရက်ကရက်ဘာမှာကျွန်တော်ကာဝပေးထားရမှာပဲဥပမာ A key ကိုကျွန်တော် E key နဲ့တီးချင်တယ်ဆိုရင်ဒီမှာ A key ဆိုဒီမှာတို့မဟုတ်နော်ဆိုတော့ဥပမာကျွန်တော်ဒီနောက်ကိုပေးထားတယ်ကျွန်တော်ယူဆိုင်အောင်ဆိုတော့ဒီလိုတီးရမှာနော်ဆိုတော့ဒီလက်ညှိုးရဲ့ကရက်ဘာကိုကျွန်တော်ကာဝပေးရမှာနော်ဒီကာဝလေးကိုပေးချလိုက်မယ်ဆိုရင်ဒီမှာဟဲ့ဒီပုံစံနဲ့တီးတော့တာဖြစ်သွားတယ်နော်ဆိုတော့ကျွန်တော်အော်အေးကျွန်တော်ဒီ key ကိုကျွန်တော်ပြန်ပြောင်းမယ်နော်ဒီ keyဒီစဉ်ဒီပါရဲ့တုံးကွမြောင်းเนาะကျွန်တော်ဆနရှင်ပြီးရှင်းပြတော့ပြီအော်ဒီတချင်းတပုတ်ကိုကျွန်တော်စီဟီဝင်ဒီဟီမော်ဆာနဲ့တီးချင်တယ်ဆိုရင်ဒီကျွန်တော်ပထမနေ့ထားတဲ့ကွက်ရဲ့ဒီနေ့ဒုတိယမြောက်ပေါ့เนาะဆိုတော့ကျွန်တော်အာ E key ကိုကျွန်တော်ဒီဟီပုံစံနဲ့တီးချင်တယ်ဆက်နေမှာ E key ဆိုတော့ဒီနေ့တုံးအဲဆိုတော့ကျွန်တော်ဒီတုံးမှာတုံးကွက်မှာနော်တုံးကွက်ကိုနောက်ဆုံးပြီးမှကျွန်တော်ဒီ key နဲ့တီးရအောင်เนาะတီးလို့ရတယ်ပေါ့ပြောပုံစံပေါ့နော်နောက်ထပ် lesson 2အနေနဲ့ကျွန်တော်လည်းပြောချင်ပြချင်တာဒီ lead library တီးအခါမှာဒီ beginner တွေတော့နော်စကူမှာစ lead library စတီးတဲ့တွေအတွက်ကျွန်တော်လည်းအခေါ်လေးတွေကျွန်တော်ဒီတလောက်နည်းရှင်းပြမယ်နော်ကျွန်တော်ဟိုတန်းမှာကျွန်တော်ခုရှင်းပြမယ်ဥစားတော့slide ပေါ့နော် slide ဆိုတာဒီမှာဒီမှာကျွန်တော်ဒီခင်းနဲ့ဒီမယ်ဆိုရင်ကျွန်တော်ဒီမှာဒီခင်းနဲ့ဒီမယ်ဆိုရင်ဒီမှာ do re do ani re ကို slide မယ်ဟမ်ဒီလိုမျိုးပုံစံတော့ကျွန်တော် slide လို့ခေါ်ပါတယ်နော်ခုကကျွန်တော်အာ6ခွန်ခွန်ကနေကို slide မယ်ခွန်ကနေခွန်ပြန် slide မယ်ဒီလိုပေါ့နော်ဒီမျိုးလေးကို slide လို့ခေါ်တယ်အပြင် hammer on နဲ့ pull off hammer on ဆိုတာဒီကိုကျွန်တော်တစ်ချက်ပဲဒီဘယ်ဘက်နေကျွန်တော်တစ်ချက်ပဲတီးမယ်ဒီဟောစပက်ထရမ်နဲ့ပြည့်ပြည့်နဲ့ပြည့်ပြည့်ရတယ်เนาะတစ်ချက်တီးမယ်ညာကိုကျွန်တော်ဟမ်မောင်းလောက်ခေါ်တယ်ဥပမာကျွန်တော်ကဒီညာကိုကျွန်တော်နှစ်ချက်မတီးတော့မယ်နဲ့ဒီညာဖက်လက်ကနေเนาะနှစ်ချက်ဆိုမတီးတော့မယ်နဲ့ဒီမှာတစ်ခါပဲကျွန်တော်ဒီအချို့ကျွန်တော်တစ်ခါပဲဆွဲလိုက်မယ်ပြီးနေပါဖြီးလိုက်မယ်เนาะညာတွေကိုဟမ်မောင်းလောက်ခေါ်တယ် pull off ကြတော့ဒီမှာရအောင်ပါနော်ကျွန်တော်ဒီအောင်ဖြီးမှဒီကျွန်တော်ဖြီးထားတဲ့ကြို့ကိုကျွန်တော်အတန်းမြောင်ပြန်ဆွဲမယ်နော်အဲ့လိုပါလားအဲ့ဒါကျွန်တော် pull off flow ခေါ်တယ်နော်ဆိုတော့ကျွန်တော်ကအာဒီဒီခင်းမြင့်ကိုခွန်ကနေတဆဲကိုဟမ online မယ်ပြီးတဆဲကနေခွန်ကို pull off မယ်ဆိုတော့တဆဲခွန်ကနေတဆဲကိုဟမ်မောင်းမယ်ဆဲကနေခွန်ကိုပူလော့မယ်ဒီလိုပုံစံပါနော်ထမောင်းဆိုတာအများကြီးသုံးရတယ်နော်ဒီလိုပုံစံဒီလိုပုံစံညာဟမ်မောင်းအများကြီးသုံးလို့ရတယ်ပါနော်ခုတော့ပြီးကြတော့ဒီလိုပုံစံပါဒီလိုပုံစံပါနော်ဆိုတော့ဟမ်မောင်းနဲ့ပူလော့pull off နဲ့ slide နဲ့ရှင်းပြသွားပြီเนาะခုကကျွန်တော်ဒီ hammer on ကို hammer on နဲ့ pull off ကြိုပဲလို့ဘယ်လိုနေရာတွေမှာသုံးလဲဆိုဥပမာကျွန်တော်အာဒီချစ်သူရဲ့ပုံပြင် solo မှာဆိုရင်အဲ solo မဟုတ် intro မှာဆိုရင်ချစ်သူရဲ့ပုံပြင် intro မှာဆိုရင်ဥပမာဆိုရင်ဒီမှာဆိုရင်မှာကျွန်တော်သုံးပြီเนาะဒီမှာကျွန်တော် hammer on တုံးထားတာပြည်ဆိုတော့ကျွန်တော် slide မယ်ကျွန်တော် slide တုံးပြီနော်ဟိုနော်ပြန် slide တယ်ဟိုနော်ကျွန်တော် hammer on လိုက်တယ်ဟိုနော် slide တုံးတယ်ဟိုနော် slide ပြီးမှ hammer on တုံးလိုက်တယ်ဒီမှာ slide ရslide ကိုကျွန်တော်ဒီမှာကိုကနေ set တီးကို slide တယ်ပြီးရင် set တဲ့နေကိုပြန် slide တယ်
ဥပမာအနေနဲ့ပြတာပါနားလည်လို့ရအဲ့လိုပုံစံဖြစ်ပါတယ်ပြီးရင် band ရှိတယ်เนาะ band ဆိုတာကျွန်တော် BND band ပေါ့เนาะဥပမာကျွန်တော်ကဒီမှာဒီဟိုကျွန်တော်ကမ slide တော့ပြီးရင် hammer ကိုလည်းမသုံးတော့ဘူးဆိုတော့ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုကျွန်တော် band မယ်เนาะကျွန်တော်တဝက်ကို band လဲမယ်ဒီအတောင်เนาะဆိုတော့ကျွန်တော်ဒီလိုကိုဆက်ပါဆိုရင်အော်မဟုတ်မလို့တော့မယ်နဲ့အဲ့လိုပေါ့နော်ဒီမှာဒီမှာဆိုရင်လို့မသုံးတော့မယ်နဲ့လို့မသုံးပါနော်ကျွန်တော်ဒီတန်ကိုကြောက်တော့ကျွန်တော်နည်းနည်းဘင်းရမှာပေါ့နော်ဘင်းတာနည်းလက်အတန်ဖုတ်လို့ပဲပေါ့နော်ထူပဲဒီဘင်းနေကြတဲ့ blue licks ဒီမှာသုံးတာများပါတယ်နော်ဟုတ်ပါကျွန်တော် band တွေသုံးတာများတယ်เนาะဆိုတော့ကျွန်တော်ဒီနေ့ပြသွားတဲ့သင်ခန်းစာတွေကိုအာခုကြည့်ရွှေတွေအတွက်သုံးဝင်မယ်လို့ကျွန်တော်ထင်ပါတယ်နောက်လည်းဒီတည်တလောက်ကိုတည်တလောက်လေးတွေပြန်မျှဝေသွားဖြစ်ပါတယ်လို့ဒီ YouTube channel ကိုလည်း subscribe ပေးခြင်းဖြင့်အားပေးကြပါလို့ကျွန်တော်ပြောခြင်းပါတယ်အားလုံးကျေးဇူးတင်ပါတယ်